ညီမနိုင်ငံမိုးလေဝသနှင့်ဇလားဗီရညွှန်ကြားမှုဦးစီးဌာနရဲ့မလ၇ရက်နေ့မွန်တဲ့၁၂နာရီခွဲတိုင်းထွားချက်တွေအရပင်လယ်ပင်လေအော်အရှိအလေပိုင်းမှာဖြစ်ပေါ်နေတဲ့အလွန်အလွန်အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းမူခါဟာအရှိမြောက်ဘက်ကိုရွေ့လျားခဲ့ပြီးညီမနိုင်ငံကိုကိုကျုံမြို့ရဲ့အနောက်အနောက်မြောက်ဘက်ရှေးမိုင်၂၄၅မိုင်ခန့် ဟိုင်းညွှန်မြို့ရဲ့အနောက်ဖက်ရှေးမိုင်၂၄၅မိုင်ခန့်စစ်တွေမြို့ရဲ့တောင်အနောက်တောင်ဘက်ရှေးမိုင်၃၁၀ခန့်အိန္ဒိယနိုင်ငံပို့ပလင်းရရဲ့အနောက်မြောက်ဖက်ရှေးမိုင်၃၂၀ခန့်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဘဇာမြို့ရဲ့တောင်အနောက်တောင်ဘက်ရှေးမိုင်၃၅၅မိုင်ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေကြောင်းမော်လဲနနာရီထုတ်ပြန်ချက်အရသိရပါတယ်။အလုံးအလုံးအားကောင်းတဲ့ဆိုင်
ဒီနေ့ကတော့ဒီမှာပဲဖြစ်ပါတယ်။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 ဒီနေ့